လေရှားနိုင်ငံအမျိုးသားကာကွယ်ရေးတပ်ကလိုမှဘူလောင်းကျောင်းသားတအုပ်ဖြစ်သူဇူဖာဟန်အော့စမန်စုကနေအေးသုံးခဲ့မှုနဲ့ပတ်သက်ပြီးဖမ်းဆီးထားတဲ့ဘူလောင်းကျောင်းသား32ဦးကိုဇွန်လ14ရက်နေ့ထိယမန်ထတ်တိုးခဲ့တယ်လို့သိရပါဗယ်။ဇူဖာဟန်အော့စမန်တည်ဆုံးမှုကိုစုံစမ်းစစ်ဆေးနေရာလွယ်ကူချုံးဝေစီဖို့ယူဝေပြီးကျောင်းသား32ဦးရဲ့ယမန်ကိုထတ်မှန်တိုးမြင့်ပေးဖို့တရားရုံးကိုရှောက်ထားခဲ့ပြီးတရားရုံးကလည်းခွင့်ပြုခဲ့ပါတယ်လို့စီလန်ကော CID ကြေဖယ်စီအာမက်ကပြောပါဗယ်။ကျောင်းသားလေးဦးကိုရောရဲအာမခံပေးခဲ့တယ်လို့သူကဆက်ပြောပါဗယ်။ ရဲဘူလောင်းနောက်ဆုံးနှစ်ចောင်းသာဖြစ်တဲ့အသက်၂၀နှစ်အရွယ်ဇူဖာဟန်အော့စမန်ဟာဇွန်လ၁ရက်နေ့မှာလက်တော့ကိစ္စစကားများပြီးဒီကြောင်းထဲမှာအကြောင်းသားတွေရဲ့ရိုင်းနှက်ချင်းခံရတာကတည်ဆုံးခဲ့ရတာဖြစ်ပါတယ်။ဖန်စီခဏနားရတဲ့အကြောင်းသားတွေကိုစုံစမ်းစစ်ဆေးမှုတွေပြုဆုံတဲ့အထိကျောင်းမှအနာပေးလိုက်ပြီးဖြစ်ကြောင်းကာကွယ်ရေးဝန်ကြီးဌာနကအတည်ညာခဲ့ပါတယ်။ အဲ့ဒီကျောင်းသားတွေဟာအပြည့်ရှိကြအောင်တွှေ့ရှိရခြင်းဒါမှမဟုတ်တစုံတစ်ခုထင်ချန်ထားခြင်းမျိုးတွေကိုတွှေ့ရှိရပါကကျောင်းမှထုတ်ပစ်တဲ့အထိအရေးယူသွားမှာဖြစ်တယ်လို့အဲ့ဒီညညာချက်မှာပါရှိပါတယ်။ကျောင်းရဲ့အုတ်ချွေးရေးပိုင်းနဲ့စီမံခန့်ခွဲရေးပိုင်းမှာတာဝန်ရှိသူတွေကိုလည်းညယာပြောင်းလဲမှုတွေလောက်ဆောင်သွားမယ်လို့ကာကွယ်ရေးဝန်ကြီးဌာနဝန်ကြီးကပြောခဲ့ပါဗျ။လူတက်မှုရဲ့နောက်တွင်မှာအမှန်တရားကိုစုံစမ်းဖော်ထုတ်ဖို့ကြီးတဲ့ကာကွယ်ရေးဦးစီးချုပ်ဦးဆောင်ပြီးစုံစမ်းရေးဘုတ်ဖွဲ့ဖွဲ့စည်းသွားမယ်လို့ဝန်ကြီးကပြောခဲ့ပါဗျ။ ဆောင်နတ်စစ်စီမှုတွေကိုပွင်လင်းမြင်သာစွာပြုလုပ်သွားမှာဖြစ်ပြီးအစီရင်ခံစာကိုသူ့စီတင်ပြပြသရမယ်လို့ပြောဆိုခဲ့တာဥပဒေရဲ့အထက်မှာဘယ်သူမှမရှိစေရဘူးလို့လည်းဝန်ကြီးကဆက်ပြောခဲ့ပါတယ်။